ပုဂံတိုင်းဒါကြီးရွှေကျင်မြို့မှာတရားဆော့ဆက်ခွန်းနှင်းကျင်းမြို့သတင်းကျုံမိမျိုးပူဇော်ပွဲကိုသတင်းကျုံလာဆောင်9ရက်နေ့အောက်တိုဘာလ12ရက်နေ့ကသတင်းကျုံလာပြေကျုံ9ရက်အောက်တိုဘာလ29ရက်နေ့ထိဆောင်9ရက်ကြာကျင်းပသွားမှာဖြစ်ပြီးကုန်းပွဲရေပွဲအပိုင်းနှစ်ပိုင်းခွဲခြားပြုလုပ်မယ်လို့ ဘွဲ့တော်ကျင်းပရေးကော်မတီဖွဲ့ထံကနေသိရပါဗျာ။ကုန်းပွဲကျင်းပရမှာရွှေကျင်ချောင်းတွင်မှာမိမျိုးပူဇော်ခံမဲ့ရှင်ဥပဂௌတမထေရုပ်ပွားတော်များအားရွှေကျင်မြို့တွင်မှာလှည့်လည်ပူဇော်ခံခြင်းတို့အပါအဝင်ဘောလုံးဗောလီဘောပိုက်ကြော်ချင်းအခြားပျော်ပွဲရှင်ပွဲတွေနဲ့ငြိမ်းဆက်ပွဲတွေထည့်သွင်းကျင်းပမယ်လို့သိရပါဗျာ။ရေပွဲကိုတော့သတင်းကျုံလာပြေကျော်တရနေ့မှာကျင်းပပြီးအဲ့ဒီနေ့မနက်ပိုင
ုံမှာဖြစ်ပါတယ်ညနေပိုင်းမှာတော့ရွှေကျင်ချောင်းတွင်မှာရှိတဲ့ရှင်ဥပဂௌတမထေရုပ်ပွားတော်မြတ်ကိဝတ်စံပေတော်မူတဲ့ကရိတ်ဖောင်တော်ကြီးကိုလက်ရရစ်သုံးပတ်လှည့်ကအပူဇော်ခံမှာဖြစ်ပြီးတော့ည9နာရီခန့်မှာတော့မီးမျောပွဲတော်တို့လာရောက်ကြည့်ရှုသူများကမီးကြွက်များဖြင့်မီးမျောပူဇော်ခြင်းမီးရှုမီးပတ်များပစ်ပေါက်ပူဇော်ခြင်းတို့ကိုကျင်းပကြတာပဲဖြစ်ပါတယ်ရွှေကျင်သတင်းချုပ်မီးမျောပွဲတော်ကျင်းပမယ့်အချိန်နေနဲ့ပတ်သက်ပြီးတော့ဗဟိုဦးစီးကော်မတီအဖွဲ့ဝင်ဦးသိန်းလွင်ကအခုလိုပဲပြောပါတယ်ဒီမီးမျောပွဲကတော့ကုန်းပွဲယူပွဲဆိုပြီးတော့နှစ်ပိုင်းခွဲခြားတာပါကုန်းပွဲဆိုတာကတော့ဒီကုန်းဘော်ပိုင်းပေါ့နော်အဲကုန်းဘော်ပိုင်းဘယ်ချိန်လောက်ကစလဲဆိုတော့သတင်းချုပ်လာစမ်း9ရက်နေ့ရနေပြီးတော့သတင်းချုပ်လာပြီးတော့9ရက်ကတာကုန်းဘော်မှာပွဲစည်းတွေဆိုင်ကမ်းတွေအဲဇာတ်ပင်းနေနဲ့ပေါ့နော်ပြောဝဲရှင်ပွဲနေနဲ့အဲ့လိုကျင်းပတာဖြစ်ပါတယ်ရီပွဲကတော့လာပြီးကြတရနေ့မနေ့9နာရီတိတိမှာရီပွဲစတင်ဖွင့်လှစ်ပြီးတော့ညနေမင်းမျောပဲပြီးချိန်ကည9နာရီခွဲ10နာရီလောက်အထိအဲ့လိုကျင်းပတာဖြစ်ပါရွှေကျင်မြို့ရဲ့တရင်ချုပ်မီးမျောပွဲမှာမြမတက္ကရစ်1233ခုနှစ်ကုန်းပေါင်ခေတ်ကာလကလေးကကျင်းပခဲ့တဲ့ပွဲတော်တစ်ခုဖြစ်ပါတယ်။တောင်နှင်းမြို့တော်ဝန်ဦးကျောက်လုံးဦးစည်းပြီးတော့စစ်တီအင်အားတပေါင်းကျော်နဲ့ရွှေကျင်မြို့ကနေအင်္ဂလိပ်စစ်တပ်ကိုတိုက်ခတ်ဖို့ပဲခူးမြစ်စစ်ကြောင်းမှကြီးတက်လာစဉ်ကလေးကကျင်းပခဲ့တဲ့ပွဲတော်ဖြစ်ပြီးရွှေကျင်မြို့မှာဦးကျောက်လုံးစကန်းချအုပ်ချုပ်နေစဉ်ကာလအတွင်းမှာလည်းရေပွဲသဘင်ကိုခန်းခန်းနာနာပူဇော်ခဲ့သောပွဲတော်ပဲဖြစ်ပါတယ်။ယခုနှစ်မှာတော့168ကြိမ်မြောက်ကျင်းပနိုင်ခဲ့တာပဲဖြစ်ပါတယ်။